ကျွန်တော်တို့ကလေစဉ်းစားဆိုလို့ရှိရင်ပေါ့ကျွန်တော်တို့ဒီပေါ့ကရရက်ဆိုတဲ့အချိန်ဒီတစ်ခုတင်းမာလာတဲ့အချိန်မှာအဲ့လိုဒီလူကြီးတွေပေါ့ဒီတရေဝင်ရှိတဲ့လူတွေအကုန်လုံးကစကားဆွေးနွေးပွဲလေးလုပ်တာကိုကျွန်တော်ကြည့်လိုက်ရပါတယ်အဲ့ဒီမှာလူငယ်ဒါရိုက်တာတယောက်ပြောထားတာကိုသိတဲ့သဘောကျတယ်ဘာလို့သဘောကျရလဲဆိုတော့ဟိုနိုင်ငံတကာမှာဆိုလို့ရှိရင်ဒီ session တွေကမကြည့်ရဆိုတဲ့တတိကံတုံးလေးတွေဟို marketing လေးတွေပါတယ်အမှန်အဲ့လိုဖြစ်တဲ့မကြည့်ရဆိုမကြည့်နဲ့ပေါ့ဟုတ်ဘူးလားဘာလို့လဲဆိုဒီလူဟာမျိုးပါမှဒီဇောင်းဝင်ကထိရောက်မှာ ਉਹ ဒီလူဇောင်းဝင်ငန်းကိုပါမှတဲ့နောက်မှာရှိတဲ့ဟာဒါဟိုအထောက်အပံ့ပြုပြီးတော့မှနောက်မှာစင်ငင်းစကန်ဖြစ်လာတဲ့ဟိုဇလန်းသဘောတရားတွေဖြစ်လာမှာဆိုတော့ဒါတွေကိုဖျက်ထုတ်လိုက်လို့ရှိရင်ဒါတွေမပါဘူးဆိုလို့ရှိရင်ဒီဇလန်းဘယ်လိုဖြစ်ပေါ်လာရမှာလဲအဲ့ဒါကြောင့်မလို့ session တွေကမကြည့်ရဆိုမကြည့်နဲ့20ယောက်မကြည့်ရဆိုလည်းမကြည့်နဲ့အဲ့လိုမျိုးလေးတွေပဲဖြစ်တဲ့မှာလေရုပ်ရှင်အနေနဲ့ပဲခံစားစေချင်တယ်ဗျတယ်မလားရုပ်ရှင်တစ်ခုကိုရုပ်ရှင်အနေနဲ့ပဲခံစားစေချင်တယ်အဖျော်ပြေးတစ်ခုအနေနဲ့ပဲခံစားစေချင်တယ်ဒီရုပ်ရှင်ရိုက်လိုက်ရင်ဘာပညာရမယ်ဟိုဟာပညာရမယ်ပညာပေးတဲ့ကတသက်ရှိတယ်အဒါကတော့ဟိုဇလန်းကတော့မျိုးစုံရှိရဗျာပညာပေးတဲ့ကရှိလို့ပညာဒီတိုင်းပဲဟိုကြည့်အရမ်းမိုက်တဲ့ကမျိုးရှိရဇလန်းကောင်းတဲ့မျိုးရှိရဒါကလေးချင်လည်းကြည့်ပြီးဘာမှနားမလဲတဲ့ဟာမျိုးတွေရှိရဆိုဇလန်းကတော့ရုပ်ရှင်ကတော့ရုပ်ရှင်လိုပဲကြည့်စေချင်တယ်ဒိတ်တာကတော့လည်းအကုန်လုံးကတော့လုံလုံကျူးကျူးဘာမှမရိပ်ပါဘူးဒါပေမဲ့လည်းဟိုပြမားကျင်လောက်တဲ့အနေအထားမျိုးပေါ့အဲဒါသူ့ character ကိုပေါ်ကျူးတဲ့အနေနဲ့ရတာမျိုးတော့ခွင့်ပြုရမယ်လို့ကျွန်တော်ထင်ပါတယ်အဲ့လိုမှခွင့်မပြုဘဲနဲ့ပိတ်ထားအောင်မယ်ဒါတွေဟိုဟိုတားဆီးအောင်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အရင်တုန်းကပြောသလိုပဲမဲပြပစိုးပြန်ဖြစ်မှကြီးနေတယ်ခွင့်မလင်းလင်းဖြစ်သွားအောင်လို့တော့ဟိုဒီတကားလေးတစ်ခုတော့ဖွင့်ထားစေချင်ပါတယ်